ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးတရုတ်စာမင်းမော်ကွန်ဘာတွေလောက်လဲဆိုအရင်ဆုံးသွားကြည့်လာနော်ကျွန်တော်စူဂျီကစပြီးတော့ကျွန်တော်ပြန်ရအပေါ်မှာကျွန်တော်မယူပါဘူးအဲတချို့အဲကျွန်တော်ကိုနိုင်ငံကိုခေါ်ရတဲ့ကုန်ကြမ်းစီလေးလက်မှတ်ပါညာဘူးတော့ပြန်ပြီးတော့နှုတ်မှာမျိုးတွေတော့ရှိမှာဒါပေမဲ့ကျွန်တော်အနေနဲ့ကတော့ volunteer စစ်စစ်ပါပဲအမြဲတမ်းတော်လှန်ပြီးဆက်ပြီးတော့ဒီတိုင်းမသွားဘူးသွားမှာဖြစ်ပါတယ်ရုပ်ရှင်တရုတ်ဆောင်အကယ်ဒမီမြို့မော်ကွန်ကမင်းသမီးကိုပြောကြားခဲ့တာဖြစ်ပါတယ်အဲ့ဒီဘွဲကိုဂျပန်ရောက်မြန်မာလူမျိုး900ကျော်လာရောက်ခဲ့ပြီးတရုတ်ဆောင်မင်းမော်ကွန်ကိုရိုင်းရေးဆွဲထားတဲ့ပကြီကားကိုလည်းလေလံတင်ရောင်းချခဲ့တယ်လို့မြန်မာလူထုကူညီထောက်ပံ့ရေးအသင်းဒုဥက္ကဋ္ဌဖြစ်သူဦးကောင်းချစ်သေးကပြောပါရယ်အခုလိုရရှိလာတဲ့အလှူငွေတွေအားလုံးကိုတော်လှန်ရေးအတွက်ထောက်ပံ့ပေးသွားမယ်လို့လည်းတရုတ်ဆောင်မင်းမော်ကွန်ကဆက်ပြောပါရယ်မထင်ထားလောက်အောင်ကိုဟိုဝမ်းသာတယ်ကြည်နူးပါတယ်ဒါလည်းကျွန်တော်အမှုပညာထက်ကိုတော်လိုင်းကိုထောက်ပို့လုပ်ခြင်းနဲ့ကျွန်တော်ရဲ့ပြေဖို့ရဲ့ပတ္တိရဲ့စိတ်ဓာတ်လို့ပဲကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ဒါတော့ဟုတ်ကဲ့ဒါတော့ဒီဘူမိမော်ကွန်ရဲ့ပေါ့နော်ဂျပန်ခီးစင်ရဲ့လောက်ဒီတော်လိုင်းရဲ့အတွက်လှူရှာနေလှူရှာမှုတွေဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကွီစီကွီတော့အစီအစဉ်မှာချင်းရဲ့ဥစားပေါ့နော်တရေတင်ဆက်ထားတဲ့ကိုစီနဲ့ကွန်တော်ရဲ့ဘူလေးတစ်ချက်လောက်ကြည့်လာနော်။မြောက်ပိုင်းနောင်ရှူမြို့နယ်မိသက်ယုံနှင့်ကြောင်မဲမြို့နယ်ကောင်ကိုစစ်တပ်ကတိုက်တရင်ဖြင့်ပေါင်900ဘုံများကျဲချကြောင်း TNNA ကဒင်းထုတ်ပြန်ဇွန်လ29ရက်နေ့ည10:00ပဲဝင်းကျင်အချိန်နောင်ချိုမြို့မိသက်ယုံအနီးကိုစစ်ကောင်စီကဂျက်တရင်ဖြင့်ပေါင်900ဘုံလာရောက်ကျဲချတိုက်ခိုက်မှုကြောင့်ပြည်သူများ၏နေအိမ်ရှိအိမ်ထဲမှနေထိခိုက်ပျက်စီးခဲ့ကြောင်းကြည့်ရပါတယ်ကဲစဉ်းစားကြည့်ပေါ့နော်မြို့နယ်ကောင်ပေါင်900ဘုံနဲ့ကျဲအောင်ကျွန်တော်တို့ကတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်နေကြတာမဟုတ်ဘူးလေဗျာဟုတ်ကဲ့မလားတိုင်းပြည်ရဲ့ဘန်နာကိုအတုံးပြုပြီးဒီလိုပြည်သူရဲရဲစက်စက်လုပ်နေတဲ့အရာကြီးကတော့ရုပ်ပဲ့ရကြီးပါလေယူကရိန်းနဲ့ရုရှားလိုစစ်ဖြစ်တယ်ဆိုရင်တနိုင်ငံနဲ့တနိုင်ငံစစ်ဖြစ်တယ်ဟုတ်တယ်ဘုံကျဲတာရောအာမစ်ဆိုင်းလုံးတွေရောဖြစ်တာအခုကပြည်ရင်းစစ်ပါခင်ဗျာပြည်ရင်းစစ်ကိုသူတို့ကမြို့ပေါ်တက်တက်ကိုဘုံကျဲတယ်ဆိုတော့စိတ်မကောင်းဖြစ်ရပါတယ်ခင်ဗျာအမအကြောင်းပြချက်ပေးနေတယ်အကြောင်းမရှိဘူး TNL ရှိလို့ PDF ရှိလို့ဆိုတော့အကြောင်းပြချက်လည်းပြစရာကိုမရှိတာTNL ရဲ့ရှိရှိ PDF ပဲရှိရှိဒါကပြည်သူတွေအတက်အိုးရင်စီးစိမ့်နေမြို့ပြဘာအကြောင်းနဲ့မှဖုံးကျဲစရာအကြောင်းမရှိဘူးအမှန်ပဲမနိုင်မနိုင်လို့ဝင်ခံလိုက်တို့ဝင်မခံဘဲနဲ့တို့ကဖုံးကျဲချတယ်ဆိုတော့ကွာဒါပြည်သူလူတို့ဒုက္ခပီးရတယ်အတူတူပါပဲခင်ဗျာဟုတ်ပါဘူးမကွေးတိုင်းခြေကျိုက်ဆလင်းမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဆလင်းပကဖကစုံမုံနယ်မြေစုံ၃နယ်မြေအတွင်းမှာတဲ့ပြည်သူတွေမိုးရသည့်ကာလလမ်းမဆက်သွယ်ရေးအဆင်ပြေဖို့အတွက်လမ်းပြပြင်းရေးနဲ့နယ်မြေအတွင်းလုံခြုံရေးတိုးမြင့်နိုင်မှုအတွက်ရှောင်းတခင်လမ်းပန်းလမ်းပိုင်းစစ်ဆီးမှုတွေကိုပြုလုပ်နေတယ်လို့စလင်းပခပဟထုတ်ပြန်ထားပါတယ်ခင်ဗျာပုံကိုကြည့်လိုက်ပါဒါအာမိုးရာဒီကာလာလေးမှာပြည်သူလူသွားလာအစဉ်ပြေချုံးမှုဖို့အတွက်ကျွန်တော်တို့ဒီဘက်ကပြည်သူတမတော်ဖြစ်တဲ့အဲပြည်သူအုပ်ချုပ်ရေးအဖွဲ့တွေဖြစ်တဲ့ပကဖတွေလေအဲ BDF တွေကပူးပေါင်းပြီးတော့လမ်းပိုင်းကိုလည်းစစ်ဆေးမှုများပြုလုပ်ပြီးတော့အပြည်သူတွေသွားဖို့လာဖို့အတွက်ကိုအစီအစဉ်ချောမွေအောင်အဲကုညီဆောက်ရှောက်တာပေါ့ဗျာဟုတ်ပါတယ်စံစည်းကိုအမျက်တင်ရောင်းချနေဦးဆိုက Orange Center ဤ Driver ဂျပန်နိုင်ငံသားကိုစစ်ကောင်စီရဲ့ဖမ်းဆီးထားမှုပြန်လွတ်ပေးရန်ဂျပန်အစိုးရနဲ့တန်ယုံကတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံတွင်စံစဘာစင်းတို့ကိုအမျက်ကြီးစားဈေးနှုန်းတင်ရောင်းချနေဦးဆိုက Iran Orange Center ရဲ့ Driver ဂျပန်နိုင်ငံသားဟီရိုရှိကတ်စမာစုကိုစစ်ကောင်စီကဖမ်းဆီးထားမှုအပေါ်ပြန်လွှတ်ပေးရန်ဂျပန်အစိုးရနဲ့ရန်ကုန်ဂျပန်တိုင်ယုံကတိုင်းဆိုတောင်းဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်ဒီဓာတ်ပုံကတော့ဂျပန်အစိုးရအဖွဲ့အတွင်းဝန်ချုပ်ဟာယာရှိယိုရှိမာဆိုင်ပုံပဲဖြစ်ပါတယ်။အဲ့တော့ဟိုပြည်တွင်းကလူတွေကိုလာလှုပ်ရှင်နေလှုပ်လို့ရမှာပေါ့ဗျာ။သူများနိုင်ငံတော့အဲ့လိုပေါက်ပန်း40သွားလှုပ်လို့ရှိရင်တော့ဟုတ်တယ်မလား။ဟုတ်တယ်။ပွဲဦးမှာပေါ့နော်။ဒါဒီကောင်လေးရှက်လက်ရှက်မတတ်ပါဘူး။ပြီးလို့ရှိရင်ရှေ့တုံးပတ်ပြီးတော့အာကျွန်တော်မှားပါတယ်ဆိုတော့တောင်းပါဦးမယ်မလို့ပြည်သူကိုလာဒီကောင်လေးကရက်ဆက်ရုပ်မှာပေါ့ဟိုလွတ်ကူတာ။ဒါပေမဲ့အခြားနိုင်ငံဆိုရင်တော့ရှေ့တုံးပတ်ဖို့လည်းဝင်မလေးတဲ့ချက်ပါပါလို့ပြောတယ်စစ်ဖို့ချုပ်နေနော်။ကချင်ပြည်နယ်မြကြီးနားမြို့မှာတဲ့မြည်ရီတက်လာလို့ရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်နေကြောင်းဒေတာခန့်လို့စီကနေသိရှိရပါတယ်ခင်ဗျာအခုလက်ရှိမှာတော့ကေတယ်လေးလုံနေပါတယ်တဲ့လက်လုံလက်စားလုံစားနေတဲ့လူတွေလည်းဘဲမှသွားလို့မရဖြစ်နေပါတယ်တဲ့မြည်ရီကြီးမှုမြင့်မှုကတဲ့ပိုလာနေလို့အခက်တွေ့နေရပြီးအိမ်ထဲပိတ်မိလူတွေပိတ်မိနေတဲ့လူတွေကိုပါတဲ့လိုက်လံရှာဖွေကေတယ်လေးလုံနေရတယ်လို့သိရှိရပါတယ်ခင်ဗျာပုံကြည့်လိုက်ပါ
แกรู้เยอะเอาเต้าเนี่ยชีวิตก็เช่นพี่เนี่ยมันทุกข์ยากหนีจากบ่เนาะเออจันโนดีอันนี้ส่วนใหญ่การละมาบ่เนาะอามายีตะขาจีตรงอ่ะจันโนรู้จันโนเพื่อพวกมันตะขาเยือบุหรือสาลีจันโนไหนกันเนี่ยตายยีจีโอมาไหมความพิลึกตายนี่มาจันโนรู้ต่อหรือต่างหรือบางทุกข์มันไม่ใช่เดียวจันโนแกเช่นพี่เนี่ยยาวอะไรเช่นพี่เนี่ยยาวอะไรต่างหรือกองกระหงพี่เนี่ยเดียดอันนี้ต่างมีแต่ไปเนี่ยช่วยจีเนี่ยเนาะดาเสียส่วนใหญ่งานยังแกเด็กกงหนีดีกว่า
ตอกกับตันเลยเนี่ยตอกกับเนาะก็อยู่ใส่จ้ะตอกตองยีบีตะบาวะนี่มาตันหาซาดะนี่อารมณ์ว่าเปียงดีละเนี่ยขาจ้ะเนาะทีนี้เนี่ยญาติกุรุเนี่ยซวยละเลยญาติกุรุเนี่ยซวยละเนี่ยขาจ้ะเนาะอะดูเนี่ยเน่นน่ะเลยสรว่าเล็กสิมาเราเลลลสะตะมาบัวเนี่ยปิดุดุดุดิอารมณ์เน่นน่ะเนาะเนาะบาดาเย็นวันโหลเราดิ ลูกเนี่ยลูกสรแล้วน้องสังฆาญีจีรงอ่ะส่วนเราก็ได้ยาวใจเนี่ยมาซีมิแล้วตอนเซ็นคู่เลยโอเคอะกูรู้ดิบักอ่ะไทม์แมกซ์ส่วนเนี่ยเซเว่นก็เลยเนี่ยเอาชักกูจ้ะเนาะเออเราส่วนเนี่ยเราส่วนเนี่ยอีออนไลน์ที่ยอมออกตั้วพี่แล้วไอ้จีจีเนี่ยนิ้วเดียวเนี่ยอะไรยีตันบุรีสาตอกดิแล้วก็ช่วงเนี่ยเราจะสั่นเบลุยะตัวช่วงเนี่ยเราจะรอตะคาได้ชุบๆตั้วพี่แล้วตะคาได้ที่ทําเม็ดชุบตั้วพี่แล้วไอ้มาเป็นยาวสิเลย
ကျွန်တော်စစ်ဘေးစစ်ထံတင့်နေရတဲ့ကြားထဲမှာအခုတခါတဘာဝဘေးပါထပ်တင့်တော့ကျွန်တော်တို့ကတ်ပေါ်ကိုကတ်ထပ်ဆင်ပြီးတော့ကျွန်တော်တို့တိုင်းပြည်ဒုက္ခရောက်နေတာပါဒါကြောင့်မလို့ကျွန်တော်တို့အဖွဲ့အစည်းတွေလုပ်နိုင်တဲ့လူတွေအနေနဲ့ကျွန်တော်ကချင်ပြည်နယ်ကိုရေးဖို့ဘာလို့ကူညီနေတာလဲကျွန်တော်တို့ကွိတော်ကွိစီစင်စင်ရနေအားလုံးမြေတိုင်းရက်ခံပါလို့ခင်ဗျာရန်ကုန်ဒီကွိတော်ကွိစီစင်စင်ရိုက်နေတဲ့အချိန်မှာတော့ရေးရတော်ကြီးနေချိန်ပေါ့နော်ဒါပေမဲ့အခုဒီနေ့နေ့နေ့ညနေပိုင်းမှာတော့ရေနည်းနည်းကျသွားပြီပြောရမယ်နော်လောသေးတာပေါ့နော်ဟိုနိုင်ပြည်သူကာကွယ်ရေးတပ်ဖွဲ့ရန်ကုန်ပကဖတိုက်ခိုက်ရေးတပ်ဖွဲ့တုံရဲဘော်များဤမွန်းမှန်တင်နန်းစင်ပွဲပြုလုပ်ခဲ့ကြအောင်တည်ရပါတယ်ကျွန်တော်တို့ပုံကိုကြည့်ပါပါနော်အဲ့တော့ကျွန်တော်တို့ရန်ကုန်တိုင်းအတွက်လည်းကျွန်တော်အင်အားစုတွေအများကြီးရှိပါလေတင်နန်းစင်မီတာအဖွဲ့တွေရှိသလိုအခုလိုမျိုးမွန်းမှန်တင်နန်းတွေဆက်တက်ပြီးတော့အစဉ်နဲ့နော်ကျွန်တော်တို့စူးစမ်းနေတယ်အင်းအဆုံးပြည်အများကြီးရှိပါလေဒါကြောင့်မလို့ရန်ကုန်မှာနေတဲ့ပြည်သူများလည်းစိတ်ဓာတ်မကျပါနဲ့ရန်ကုန်အတွက်ကြိုးစားနေကြပါနော်တနေ့လာရင်တိုင်းတဝဲမြို့နယ်မှာတဲ့တန်ဃာတော်တွေပတ်တတ်နေကုံစနကန်ဆောင်တပိတ်မှောက်ပြီးရောတဲ့အချမ်းပဲစစ်ကောင်စီကိုချီတက်ဆန္ဒပြခဲ့တယ်လို့ဒေသခံတွေစီကသိရှိရပါတယ်ခင်ဗျာတဝဲခရိုင်တန်ဃာတော်တွေကဥဆောင်ပြီးတော့တဲ့ဇော်လ30ရက်နေ့မနေ့ကနေ့လယ်ပိုင်းမှာချီတက်ဆန္ဒပြပွဲပြုလုပ်ပါပြုလုပ်ထားတယ်ဆိုတဲ့အကြောင်းကိုပုံမှန်ကြည့်လိုက်ပါခင်ဗျာဥဒိမာလေဗျာတပည့်တော်တကယ်ဥဒိမာလေဗျာတကယ်ဥဒိမာလေဘာလို့ဆိုတော့လက်ရှိအချိန်မှာအမှန်တရားဘက်ကိုပြည့်ပြတ်တသက်ရက်ပြည့်ရဲတဲ့ကျွန်တော်တို့လူပုဂ္ဂိုလ်တွေယဟန်ပုဂ္ဂိုလ်တွေအများကြီးလိုအပ်ပါတယ်ဟုတ်တယ်เนาะကျွန်တော်တို့တိုင်းပြည်ဟာအမှန်တရားဘက်ကိုပြည့်ပြတ်တသက်ရက်ပြည့်ပြီးတော့ရွေးချယ်ရမယ်အချိန်ကိုရောက်နေပါပြီเนาะတီးခန့်ကြပါဆိုတော့တော့ကိုတော်ကြီးတို့ကမလုပ်ကြဘူးအကြီးကြီးတာပေါ့မလုပ်မလုပ်မလုပ်တီးခန့်ကြပါတီးခန့်ကြပါတဲ့ဒါပေမဲ့မလုပ်ကျွန်တော်တို့အမှန်ကြုံလို့ပြောတာဒီလိုကူဆရာတော်ကြီးကတီးခန့်ကြပါဆိုတဲ့စကားကိုပြောတဲ့အချိန်မှာ PDF တွေသူတို့ဝါဒဖြန့်ထားသလိုကန်တုံးစစ်ဆရာတော်ကြီးကထွက်မရှင်းမဲနဲ့သူတို့ဝါဒဖြန့်ထားသလို PDF တွေကအဲ့ဒီဆရာတော်ကိုပြစ်တယ်ဆိုရင်ဒီတကူဆရာတော်ကြီးတီးခန့်ကြပါလို့မိတ်မလားဆိုတာကိုကျွန်တော်သိချင်ပါတယ်နော်ကျွန်တော်ငေးကြည့်တာမန္တလေးတိုင်းစင်ကူးမြို့နယ်နွယ်ယုံကျေးရွာတွေတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကတိုက်လေရင်ဖြစ်ဘုံများကျဲချနေကြောင်းဒေသခံပြည်သူများထံကတီးရပါတယ်ယနေ့ဇွန်လဇူလိုင်လတရက်နေ့နနေ့အစောပိုင်းမှာစတင်ပြီးစင်ကူးမြို့နယ်နွယ်ယုံကျေးရွာတွေတိုက်ပွဲပြင်းထန်နေခြင်းဖြစ်ပြီးစစ်ကောင်စီကစစ်ကြောင်းထိုးလာရမှ PDF များနဲ့တိုက်ပွဲဖြစ်ပွားခြင်းဖြစ်ကြောင်းလက်ရှိတွင်စစ်တပ်ကအထိနာတစ်ဖြင့်လေကြောင်းတိုက်ခိုက်မှုများလုပ်ဆောင်နေကြောင်းရင်းပတ်ဝန်းကျင်အနီးမှကားလမ်းများပိတ်နေပြီးခီးတွားကားများပိတ်မိနေကြောင်းသိရပါတယ်ခင်ဗျာတော့အားလုံးတည်တဲ့တိုင်းပေါ့ဗျာအောက်ကတော့အောက်ကမနိုင်လို့ရှိရင်အပေါ်ကလေကြောင်းနဲ့လာကြရပါအောင်ဆိုပြီးအပေါ်ကတိတိကျကျအကုန်လာပစ်တာပေါ့ဒါတော့နဲ့နေရာပစ်ချတာဒါပါပဲအဓိကရိုးနေပြီဟုတ်တယ်မလားနော်အားလုံးတည်တယ်နော်ဆက်နေတဲ့မြောက်ပိုင်းနဲ့ကြောင်မွေးမြို့နယ်အတွက်မှာနဲ့ဇော်လ30နှစ်ညနေညပိုင်း17နှစ်ခွဲဝင်းကျင်ခန့်ကအတန်းပဲစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွဲတဲ့လူနေအိမ်20ကျော်နဲ့ဝမ်လက်ဟိုတယ်မိလောင်ပျက်စီးပြီးတဲ့အရက်သားပြည်သူတွေလည်းထိခိုက်ဒိဆုံးမှုရှိရဲ့လို့သိရှိရပါတယ်ခင်ဗျာရုပ်တံပေါ်လာကြည့်လိုက်ပါခင်ဗျာအိမ်တကအလိုရက်ဆက်လိုက်ရောငါအိမ်နဲ့တွားပြီဒီမြို့ထဲဝင်ချဲတာဟာအဲ့ရောက်မှနေဒီလို့လည်းရှိတယ်မန္တလေးတိုင်းအောင်မြေတာဆန်မြို့နယ်စစ်မြေပြင်အင်ဂျင်နီယာတက်ရင်အမှတ်61တုံညာတက်မှတက်ချက်တူလက်နက်ခရမ်းများနဲ့တကွာအလင်းဝင်ရောက်လာရငွေချက်30-80ကျော်စုချင်းမြင့်ပြီးဖြစ်ကြောင်းရင်းမှပင်ခရိုင်တက်ရင်20
ရုံးမရာဇာ PDF တပ်ဖွဲ့မှာတောင်းဝန်ရှိသူဒုထံကနေတည်ရပါတယ်ပုံမကြည့်ပါပါခင်ဗျာเนาะအဲ့တော့ကျွန်တော်ပြည်သူ့ဘက်ရက်တည်တာနဲ့အကျိုးပေါ့เนาะအခုချိန်မှာအလင်းဝင်နေဆိုတာကအလုံးတည်တဲ့အတိုင်းပဲပြည်သူ့ဘက်ကိုရက်တည်တာတော့အလင်းဝင်တယ်အလင်းဝင်လို့ရှိရင်လည်းအလင်းဝင်တဲ့အကျိုးကျေးဇူးကိုအခုလိုမျိုးခံစားရပါတယ်အလုံးဒါတည်ရင်အရေးကြီးပါတယ်เนาะအရေးကြီးတာကတော့ဘယ်လိုပဲဝင်လာဝင်လာကျွန်တော်တို့ဘက်ကအဲငဲရန်ချူဆိုပြီးတော့ပါဟုတ်ပါတယ်ဟာချူဆိုပြီးတဲ့ပြည်ကိုလက်နက်ပါလာတဲ့လူဆိုရင်ကျွန်တော်တို့ကစုချင်းချင်းနဲ့အစီအစဉ်ကိုလည်းလုပ်ပြထားတယ်ဟုတ်ပါတယ်ဒါကလည်းသူ့အတွက်စာဝန်ကြီးပြည်လဲတော့အောင်ဆိုပြီးတော့ပြန်လည်ပြီးကျွန်တော်တို့ကြည့်ရတဲ့ဘောဖြစ်ပါတယ်ခင်ဗျာပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်၁စစ်တီတာကလေးခရိုင်မိုင်းတပ်ဖွဲ့ကားတဲ့မိုင်းအခြေခံတင်တန်းနဲ့အပတ်စဉ်28အခြေခံစစ်ပညာအပတ်စဉ်3တင်တန်းတို့နဲ့တင်တန်းဆင်ပွဲပုံရိပ်တွေကိုဒီကနေ့ကလေးခရိုင်မိုင်းတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာမိုင်းတပ်ဖွဲ့ရဲ့ရဲဘော်တပ်တွေအနေနဲ့တင်တန်းကာလ21ရက်အတွင်းမှာအခြေခံစစ်ပညာတွေမိုင်းနဲ့ပတ်သက်တဲ့အခြေခံပညာရပ်တွေတင်ယူတက်မြောက်ခဲ့ပြီးတဲ့အောင်မြင်စွာတင်တန်းဆင်နိုင်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာပတ်စဉ်ဘယ်လောက်ပြီးတော့28နော်အခြေခံအပတ်စဉ်က3အရှိမ29ရှိခဲ့တယ်ဆိုတော့ကျွန်တော်တို့ဒီတော်နိုင်ရင်မှပါဝင်တဲ့အင်အားတွေကိုတွက်ကြည့်လိုက်ပါဒါကြောင့်မလို့တော်နိုင်ရင်မှကျွန်တော်အင်အားပြည့်နေပြီးသားဖြစ်ပါတယ်အလုံးညီညာစွာနဲ့နှခမ်းရင်ကြောက်တယ်ပြည်သူတွေပတ်မှုဖို့ပဲလိုအပ်ပါတယ်ကျွန်တော်တို့လူရင်အားတော့တော်နိုင်ရင်မှကလူရင်အားတော့တနင်္ဂနွေလုံးမှဖြတ်ချက်မယ်ဆိုရင်အင်အားပြည့်စုံပြောပြတကယ်လိုအပ်ချက်ကတော့ကျွန်တော်တို့ထောက်ပို့မဲ့လက်နဲ့ခရမ်းနဲ့တကွာလက်နဲ့ခရမ်းလို့ပြောရင်တော့ကျွန်တော်တို့ဖြတ်ခံမှာဆိုလို့နှခမ်းကြီးတောင်းမစကားကိုမနဲ့ထိပ်ပြောနေရတာနှခမ်းကြီးတောင်းလေးလေးလို့မိတ်ကက်လေးလေးလို့နော်ရင်းချဲလိုက်ရင်တော့ဘွဲကားလို့ရရင်ပေါ့ဗျာဟုတ်တယ်လားကျွန်တော်တို့ကတည်င်းကိုတင်ရတဲ့နေရာမှာခရင်းကပြောတယ်စကလုံးတုံးတုံးမျိုးထိ ंछ ုံနေရဗျာမလွတ်လပ်ဘူးအဲ့ကြောင့်ခွင့်လွတ်ပေးပါပို့မဲ့လေးလေးစော်ပလိုက်ရင်ကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နောင်ချုံမြို့နယ်နဲ့မန္တလေးတိုင်းမိုးကုံမြို့နယ်တွေမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့တအောင်တပ်မတော် TNLA ဦးဆောင်တဲ့ကူပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့တဲ့9ရက်တာကာလအတွင်းဒေသခံအရက်သား22ယောက်တေဆုံးခဲ့ပြီးဒဏ်ရာရရှိသူအယောက်30ထိရှိတာပြီးဖြစ်တယ်လို့ TNN ရဲ့ထုတ်ပြန်ချက်အရသိရပါတယ်เนาะတကယ်စိတ်ပြတ်ဖို့ကောင်းတာကကျွန်တော်စစ်ကြောင်းတိုက်ပွဲတစ်ခုဖြစ်တယ်ပြီးလို့ရှင်အဲ့ဒီစစ်ကောင်စီစစ်ကြောင်းထိုးရဒေသမှာရှိတဲ့ရွာမှာပြည်သူမှန်တယ်များတော့ကျွဲနွားအစပြီးတော့ပြည်သူတွေအားလုံးကအကုန်လုံးကအဲ့လိုမျိုးရေးဆက်ဆက်နှိကုတ်ကထိနေတာပဲဖြစ်တယ်เนาะဒါဟာဒေသလည်းပေါ့ပေါ့နေရာတိုင်းမှာဖြစ်နေတဲ့အဖြစ်ပါအဲ့တော့တိုင်းပြည်ကိုတကယ်အကျန်းဖက်နေတာဘယ်လိုလဲဆိုတာတော့အထွေထူးပြောစရာပြောပြစရာတော့မလိုပါဘူးဟုတ်ဘုံပြည်ရဲ့ရေမြို့နယ်ကွန်ထူးချေးရွာမှာအကျန်းဖက်ဆက်တဲ့လက်အောက်ခံပြူစောတီခေါင်းဆောင်စံမင်းနဲ့ဇံမင်းနဲ့ဇံမင်းခေါ်ဩစံမင်းကဇံမင်းကမနေ့ပိုက်ယူရတယ်ဇံမင်းခေါ်တဲ့ခေါင်းပြူကိုတဲ့အရှင်ဖန်းစီနိုင်ခဲ့ကြောင်ကိုပြောပြောနေတဲ့ညီငယ်လေးကရေဘလူးအဖွဲ့ခေါင်းဆောင်ထံမှသိရှိရပါတယ်ခင်ဗျာမာမာရယ်ဆိုတော့မင်းတို့ကဘာလို့မိတာလဲမင်းတို့ကဒီလိုပဲပြောတယ်မာမာရယ်ဟုတ်လားငါတို့တခါတော့ဖိလုပ်ပေးပါငါတို့တခါတော့နားလေပြပါဒီတစ်ဘုံတွေကဒါကစားစရာတွေမဟုတ်ဘူးစစ်တဲ့ကြိုးကြီးကြားရင်ငါတို့မာမာရယ်ဆိုတော့ပြောမရဘူးဘုံကကဲကျိုးနော်တို့နားလေလားရမ်းမတတ်ပါလေညီလေးရေဘလူးဟိုနေရာပဲကျွန်တော်တို့ Union Plaza အဖွဲ့ကတိန်အဲ4000ပေါ့နော်တိန်40ကျော်တော့မြန်မာငွေလဲဆိုကျွန်တော်ချက်ပေးလဲပေးလဲပါလိမ့်တယ်တကယ်မျိုးရှိပါတန်ငွေ4000တန်ငွေ4000ဆိုတော့မြန်မာငွေတိန်40ကျော်တာပေါ့ဟိုကိုရှာပေးသလားအကျိုးချီအောင်လုပ်နေတယ်ငွေပြည်တွေကလူရဲကောင်းလေးပါနော်အရန်လေးစားဖို့ကောင်းပါရှာရှာပါပါလေးရှမ်းကယားနယ်စပ်တနေရာမှာစစ်ကြောင်းထိုးလာတဲ့အကျန်းဖက်စစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်တပ်ရဲ့ drone တစ်စီးကိုထဲခုံ PDF 1336တိုက်ရင်ကဟန်ဗတ်တိချဖြတ်စည်းနိုင်ခဲ့တယ်လို့သိရတယ်ရုပ်တံကြည့်ပါပါခင်ဗျာတော့အခုဟန်ဒီကောင်လေးကလာတယ်သူတို့လည်းလေရင်တွေမနိုင်တော့ဒုံးမှတုံးပြီးတော့เนาะကျွန်တော်တို့ပြန်ပြီးတော့တန်ပြန်စစ်ပြန်လာတာတို့တွေကဒီစစ်ကောင်စီရဲ့ဒုံးတွေကိုလည်းဂရုစိုက်ကြဖို့ကြိုးပမ်းတယ်အဝေးတဲ့ပေါင်းလုံးနယ်မှာတဲ့တန်ကတော်များကအကြမ်းဖက်စစ်ကောင်စီကိုဗတ်တနိုင်ကုံစနကန်ဆောင်တပိတ်မှောက်မှုဇွန်လလိုက်အဲဒီနေ့ပေါ့เนาะဇူလိုင်လ1ရက်နေ့မှာစတင်ပြီးကျေးဇူးများနဲ့ချီးကျက်ဆန္ဒပြကြတဲ့ဖြစ်ရှိရပါတယ်ခင်ဗျာလက်ရှိအချိန်တွင်အကြမ်းဖက်စစ်ကောင်စီကိုပတ်သက်နေကုံစနကန်ဆောင်ထားသောတန်ခါတပိတ်ကိုပူးပေါင်းပါဝင်လာသည့်မြို့နယ်14ခုရှိလာပြီးဖြစ်ကြောင်းတင်ပြရရှိပါတယ်မနေ့က14မြို့စစ်ကောင်စီစုမှုထားတဲ့မြို့ကြီးတွေကတော့နော်ဒီစတင်တိုင်းတွေမှာရှိတဲ့တန်ခါတွေအကုန်လုံးအင်အားတွေခွဲလွတ်လိုက်တဲ့အချိန်ကြီးနော်ဒီအဲ့ဒီကစဖြစ်တဲ့အချိန်ကြီးအင်အားတွေခွဲလိုက်ပြီးတော့အဲဒီလိုကြီးကအဲဒီတကူပါဗျာအဲ့ဒါမှဆရာတော်ထည့်နေလက်ကားပဲအဲ့ဒီတကူကြီးကအချိန်ပြီးဒါတွေကိုလှုပ်ထားတဲ့အတွက်မြို့တွေမှာကျွန်တော်တို့ရောရောဆယ်တော့
တရားစုနေဘူးเนาะဒါပေမဲ့လို့တော်လှန်လို့ရတဲ့နေရာကတန်ခါတော်မှတ်တယ်များဒီအမှန်တရားအတွက်เนาะတိုက်ပွဲဝင်နေကြပါလေအမှန်တရားနဲ့ပါဝင်နေတဲ့တန်ခါတော်တွေကတော့အခုလက်ရှိမှာတော့ကျွန်တော်တို့14မြို့နယ်ရှိပါပါခင်ဗျာအားရစရာကောင်းပါတယ်เนาะရှမ်းပြည်နယ်ပင်လောင်းမြို့နယ်စောင်းပြောင်းကျေးရွာတွင်တိုက်ပွဲဖြစ်ပွားနေပြီးပိတ်မိနေပြီးဒေသခံ300ခန့်ကိုစစ်ကောင်စီနှင့်ပြည်သူစစ်ကထွက်ခွာပွဲမပြုကြောင်းဒေသခံများထံကတိရပါစောင်းပြောင်းရွာအတွင်းပိတ်မိနေတဲ့ပြည်သူများပုံမဖြစ်ပါနဲ့เนาะအဲ့ပေါ့အဲ့ပြည်သူတွေကိုထွက်ခွာခွင့်ပေးလိုက်လို့ရှိရင်သူတို့ကိုပြည်များပြစ်ဒဏ်ခံရမှာပေါ့ရှေ့ကနည်းနည်းကာထားတော့ပြည်သူနဲ့ကာထားသူတို့တတ်တာပေါ့ဟုတ်ပါတယ်မနည်းနည်းတော့တတ်တာပါလားပေါ့เนาะဒီကားတော့တိုက်ပွဲတွေမကြမ်းဘူးခဏဖြစ်ပွားနေတယ်တဲ့မန္တလေးတိုင်းဒေသကြီးမရေယာမြို့နယ်မှာမျက်စိကျပပြုတ်လုံနေတဲ့တောင်ပြုံးပွဲကိုကျင်းပမယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာလိုက်ပါတယ်ခင်ဗျာအာပုံတော့ကြည့်လိုက်ပါမန္တလေးမြို့နယ်ကစစ်ပေးလျှောက်ပြည်သူများဖြစ်ပါတယ်ဒါကတော့ကျွန်တော်ထင်တော့ပွဲလန်းတပင်လုတ်တယ်ဆိုတဲ့ပုံကစစ်ကောင်စီကပြည်တွင်းမှာအင်ဂျင်နေပြီးဆိုတဲ့အကြေးပြချင်တာပါခင်ဗျာတကယ်တော့ကျွန်တော်တို့ပြည်ထဲမှာကပြည်သူလူထုတွေဘလောက်တောင်ဆွေးတော့ကရောက်နေလဲဆိုတာသူကမသိတာလားမသိချင်အောင်စောင့်တာလားတော့မပြောတတ်ဘူးပွဲလန်းတပင်စပြီးတော့ဒီတောင်ပြုံးပွဲဆိုတာကနေ့စဉ်ကျင်းပတဲ့ပွဲလန်းတယ်ပေါ့နော်အဲရိုးရတော် tradition နဲ့တခုလို့တို့ကတတ်မှတ်ပြီးတော့လုပ်ခဲ့တယ်နှစ်ပေါင်းလည်းမနေဘူးပေါ့ကျွန်တော်လည်းရောက်ဘူးလို့ဟုတ်ကဲ့ဒီလိုအချိန်မှာပြည်တွင်းစစ်ဖြစ်နေတဲ့အချိန်မှာလုပ်တဲ့မလုပ်တဲ့ဆိုတာကတော့တို့ကိုတို့စဉ်းစားလိုက်နေလို့ကျွန်တော်မထင်ဘူးပြဟိုဘောင်းပီချေဝီပီတက်တာခါထိုးတာသူကနတ်ကတော်တွေတကယ်ချင်းတွေပြအော်အဲ့ဒါစစ်ဖို့ကြုံနေတာအဲ့ဒါဆိုတော့ပြောတတ်တယ်တော့တို့တွေကနတ်ကတော်တကယ်ချင်းတွေဆိုတော့လုပ်ရပြီဗျာအဓိကတော့ကျွန်တော်ပြည်သူတွေညီဖို့ပဲလို့မှန်ပါတယ်မလားတို့ကစီကားခိုင်းချင်ကျွန်တော်တို့ကမစီကားအောင်နေတာဒါတော်လန်တာမှန်ပါအဲ့တော့ဒီတောင်ကျုပ်ဘုတ်မသွားလို့ဘူးမှလက်ခံလို့မရဘာမှမဖြစ်ဘူးဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်မလားအဲ့တော့အဓိကပါလေကျွန်တော်တို့စီကားခိုင်းချင်ကျွန်တော်တို့မစီကားအောင်နေလိုက်ဒါလည်းတော်လန်ရေးမှာပါတာပါပဲမှန်ပါပါခင်ဗျာကောင်းလိုက်တယ်နော်ပြောတာရင်းမမီမြို့နယ်အတွင်းရှိရေရှည်စစ်ဆောင်စခန်းများကိုအလင်းပစ်အဖွဲ့နဲ့ပြည်သူမှပြည်သူတို့အဖွဲ့ပူးပေါင်းကစံ85A40 ဘုံတွားရောက်ကကူညီလူတန်းခဲ့ကြောင်းသိရပါတယ်ပုံကြည့်တော့ခင်ဗျာနော်ကျွန်တော်တို့နိုင်ငံမှာစပေးရှောင်းတွေတနိုင်ငံတော့အနှက်ရှိပါတယ်ဗျာနော်အဲ့တော့နိုင်တဲ့လူတွေအခုလိုဝိုင်းလုံးကြတော့လဲတတက်တအားပြည်သူအတွက်ပို့ပြီးတော့အဆင်ပြေတာပေါ့ကျွန်တော်တို့ဒီအစီအစဉ်လေးကိုကြည့်ရှုနေတဲ့အဲမြန်မာပြည်ရောလည်းရှိတဲ့လူရောပြည်ရင်းပြည်ပမှာရှိတဲ့လူရောကြည့်ရှုနေတယ်ဆိုရင်တကယ်မြန်မာပြည်ရောမှာလိုအပ်နေတဲ့နေရာတွေအကုန်လုံးကိုဝိုင်းဝန်းပြီးတော့တတောင်းတနေရာနေကူညီပေးပါလို့ဒီနေရာလေးကျွန်တော်အကျိုးမျှော်ပြီးနှိုးဆော်ပါတယ်ခင်ဗျာတကယ်ဒုက္ခရောက်နေတာပြည်သူတွေပါလို့ဟုတ်ပါတယ်ရခိုင်ပြည်နယ်တန်လွဲ့မြို့နယ်နဲ့ငါပလီမြို့နယ်တိုက်ပွဲမှာပြင်းထန်နေတဲ့အချိန်မှာစစ်ဘေးရှောင်ပြည်သူများ၏နေတချို့ကိုစစ်ကောင်စီတပ်ဖွဲ့ဝင်များကဝင်ရောက်ပြီးတော့ဖောက်သွင်းယူဆောင်မှုများလှုပ်ဆောင်နေကြတယ်။ကဲ၊ရစက်တယ်နော်။ဒေသခံပြည်သူများစီကတော့သိရှိရပါတယ်ခင်ဗျာ။ကဲ။စိတ်ညစ်ဖို့လည်းကောင်းပါရဲ့ဗျာ။တကယ်တကယ်ပါပြောတဲ့စကားလုံးမရှိတော့ပါဘူးဗျာ။ဘိုးတိုင်းညောင်လေးပင်ခရိုင်ပင် KNDO နဲ့စစ်တပ်တို့ထောင်းလာတာဖြစ်ပွားခဲ့တော့တိုက်ပွဲအတွင်းစစ်တပ်ဘက်မှ252ဦးတည်ဆုံးခဲ့ပြီး152ဦးထိတိကျတဲ့ရရှိခဲ့ကြောင်း KNU ဘိုးထံမှတိရပါတယ်နော်ဒါလက်ရှိညောင်လေးမြမှာအစပြုတော့ KNU မြမှာအလင်းဝင်တဲ့စစ်သားတွေလည်းအများကြီးရှိပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တိုင်းပြည်မှာဗျာအလင်းဝင်လိုက်တဲ့အတွက်တွေးမြင်မကြဘဲနဲ့ကျွန်တော်တို့ World War B1 နိုင်ဟုတ်တယ်ဒါကြောင့်မို့ဒါအောင်လဲကျွန်တော်တို့ညွှန်လင့်ပါတယ်အဓိကစစ်သားတွေကိုတည်တည်ချင်းတို့ကျွန်တော်တို့ online လုပ်နေတာမဟုတ်ပါဘူးစနစ်တစ်ခုကိုပြောင်းနေလို့ပါအဲ့ဒီပုံမှာအခုလိုမျိုးအလင်းဝင်လာကြမယ်ဆိုရင်တော့ပိုကောင်းတာပေါ့အလင်းမဝင်ဘဲနဲ့မင်းအောင်နိုင်ကောင်းကျိုးအတွက်ကိုအသေးခံတိုက်ကြမယ်ဆိုရင်တော့ဒါကတော့ခင်ဗျားတို့ရဲ့တဘောပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့အစီအစဉ်လေးကိုကြည့်ရှုခန်းစားနေကြတဲ့ညီမောင်မောင်တွေအားလုံးကျမ်းမှချမ်းသာကြပါစေခင်ဗျာဟုတ်ကဲ့ဒါကတော့ကိုစီနဲ့ကောင်းတို့ရဲ့နေ့ပတ်စင်မှာပြုတ်လုံနေတယ်ပေါ့နော်ခွီးစီခွီးတော်အစီအစဉ်တဲ့ကသတင်းတွေထုတ်လွှင့်မှုပဲဖြစ်ပါရဲ့နော်အဲ့တော့သတင်းတွေကြည့်ရှုပြီးတော့အားလုံးပဲစိတ်ချနိုင်မယ်လို့ယုံကြည်ပါရဲ့နော်အဆအဆုံးကြည့်ပြတာနဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ